မြန်မာပြည်မှာဖက်ဒရယ်ဒီရမြတ်မှုအထွတ်တိုက်ပွဲဝင်ကြကုန်သောပြည်သူပြည်သားပေါင်းခင်ဗျာကျွန်တော်ပြောထိုက်တဲ့မှာကျွန်တော်ဒီနေ့နော်အဓိကပြောချင်တဲ့အကြောင်းအရာလေးတွေကသခင်ကျော်မင်းယူနော်သခင်စီရတော်သခင်အောင်ဆန်းတို့အကြောင်းပါဆိုတော့ပရမဆုံးချက်နော်ကျွန်တော်ကနာက live ကဟိုပြက်ကျသွားတယ်ဗျာเนาะဆိုတော့ပြက်ကျသွားတဲ့အတွက်ကျွန်တော်တောင်းပန်ပါတယ်ဆိုတော့အခုပြန်တက်လာပြီဆိုတော့ပထမဆုံးချက်ကျွန်တော်တို့ကပြည်တွင်းစစ်ကြီးဖြစ်တယ်ဒါကိုကျွန်တော်တို့ပထမဆုံးပြည်သူပြည်သားအားလုံးလည်းဒါကိုကျွန်တော်တို့အမြဲတမ်းသတိရဖို့လိုတယ်တော်လိုင်းမှာပါဝင်ပတ်သက်နေတဲ့သူတွေအားလုံးကလည်းအမြဲတမ်းဒါကိုသတိရဖို့လိုတယ်နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ကဘာတမ်းပြီးအကုန်လုံးကလည်းဒါကိုကျွန်တော်တို့သတိရဖို့လိုတယ်ဆိုတော့စစ်ကဘယ်သူနဲ့ဘယ်သူနဲ့ဖြစ်နေတာလဲကျွန်တော်တို့ဓမ္မဘတ်တော်သားတွေเนาะသခင်ကျော်မင်းယူတို့သခင်ဖြိုးစရာတော်တို့ဦးဆောင်တဲ့ဓမ္မဘတ်တော်သားတွေ ਨੇ ဟိုဘက်ကမင်းအောင်လိုင်းဦးဆောင်တဲ့အဓမ္မဘတ်တော်သားတွေเนาะကျွန်တော်တို့ဒါဘီဒွစ်စကြီးဖြစ်နေတာပါဆိုတော့ဒါကိုကျွန်တော်တို့ပထမဆုံးကျွန်တော်တို့ကိုယ်တိုင်လည်းလက်ခံထားရမယ်ကဘာကိုလည်းကျွန်တော်တို့ဒါကိုပြောပြရမယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီစစ်ဖြစ်နေတာကျွန်တော်ဒီမှာထပ်ပြီးတော့အထူးပြုပါမယ်ကျွန်တော်တို့ဒီစစ်ဖြစ်နေတာဆိုတော့ကျွန်တော်တို့ဒီစစ်ဖြစ်နေတာအဲ့တော့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကဒါဒီစစ်ဖြစ်နေတယ်ဆိုတဲ့အကြောင်းအရာကိုကဘာကိုပြောရမယ်သိရေးကြည့်ပါလေအဲ့တော့အခုကိုဂျင်မီတို့ကိုဇေယတော်တို့เนาะသူတို့ကိုစစ်ခွဲတွေကဖမ်းထားတယ်အဲ့တော့ကိုဂျင်မီတို့ကိုဇေယတော်တို့ဒီယိုယိုသာမန်เนาะနိုင်ငံရေးကျင်တာမဟုတ်ပါဘူးဒါကိုကျွန်တော်ပြောချင်ပါတယ်เนาะဒါကိုပြောချင်ပါတယ်ကိုဂျင်မီတို့ကိုဇေယတော်တို့ဒီစစ်တုံးပန်းနေပါဒါလေးကိုကျွန်တော်တို့ရှင်းရှင်းလင်းလင်းလေးကျွန်တော်ပြောပြချင်တယ်နော်စစ်တုံးပန်းနေပါအဲနောက်တစ်ခုကျွန်တော်အခုလောလောဆယ်ကျွန်တော်သိချင်တာကျွန်တော် live ကိုမြင်ရလားမသိပြမြင်ရပါတယ်နော်ကျွန်တော် comment လေးရေးပြပါမြင်ရလားမသိပြနော်မြင်ရနော်ဆိုတော့စစ်တုံးပန်းနေဖြစ်တယ်နော်ဒါသက်အရေးကြီးတယ်အဲ့တော့ကျွန်တော်တို့ကပြည်တွင်းစစ်ဖြစ်ဖြစ်နိုင်ငံတကာစစ်ဖြစ်ဖြစ်เนาะဘလို့စစ်မှာပဲဖြစ်နေဖြစ်နေစစ်တုံးပန်းကိုစစ်တုံးပန်းအခွင့်အရေးပေးရမယ်ဆိုပြီးတော့ပြောကြတယ်အဲ့တော့ကျွန်တော်တို့ဒေါ်လိုင်းအစဥ်မှာကတည်းကအားလုံးလည်းမှတ်မိမှာပေါ့เนาะဟိုဂျန်ဒီဗာကွန်ဗင်းရှင်းဆိုပြီးတော့ကျွန်တော်တို့ပြောကြတယ်အထူးသဖြင့်ကတော့ NUG ဘက်ကကြဲကြဲလောလောစပြောပြီပေါ့เนาะစပြောပြီပေါ့ဆိုတော့ဂျန်ဒီဗာကွန်ဗင်းရှင်းဆိုတာဘာလဲဆိုတော့အဲ့မှာPOW ဆိုရက် prisoner of war အဲ့ဒါတွေကိုဘယ်လိုဆက်ဆံရမလဲเนาะအဲ့တော့ပထမဆုံးအရေးကြီးဆုံးချက်ကစစ်တုံးပန်းကိုတတ်ခွင့်မရှိဘူးဆိုတဲ့ချက်သူ့ဘာသူဖမ်းပဲဖမ်းမိမိလက်နဲ့ပဲခြားခြားအဲ့တော့ကျွန်တော်ဒီနေ့ပြောချင်တာကကိုကျော်မင်းယူတို့ကိုဇေယတော်တို့ဒီစစ်တုံးပန်းနေဖြစ်တယ်အဲ့တော့မင်းအောင်လိုင်းတို့လက်ထဲကိုရောက်နေတဲ့စစ်တုံးပန်းတွေကိုတပ်ဖြစ်ကွမျက်ခွင့်မရှိဘူးတပ်ခွင့်မရှိဘူးဆိုတာဒီနံပါတ်1အချက်ဖြစ်တယ်တကယ်လို့ဒီကောင်ကရှစ်ဆက်တိုးရဲတိုးကြီးဒီကောင်ကျွန်တော်တို့အများကြီးအများကြီးသူပေးဆက်ရမယ်မင်းအောင်လိုင်းတို့လုံးဝကိုထိခွင့်မရှိဘူးအဲ့တော့တော့ဒီဂျနီဗာကွန်ဗင်းရှင်းတို့เนาะကျွန်တော်တို့စစ်တုံးပန်းတို့ကိစ္စเนาะကျွန်တော်တို့အားလုံးကလည်းဒါကမ္ဘာကောင်းဆောင်တွေကိုပြောရမယ်ကိုဇေယတော်တို့ကိုကျော်မင်းယူတို့ကျွန်တော်တို့ကိုတင်စားပြီးခေါ်ချင်တာကတော့သခင်ကျော်မင်းယူတို့သခင်ဇေယတော်တို့ဒီစစ်တုံးပန်းနေဖြစ်တယ်တို့ဒီသခင်စိတ်ဓာတ်နဲ့စစ်ကြုံအဖြစ်မခံမဲနဲ့ဥဆောင်တိုက်ပွဲဝင်သူတွေဖြစ်လို့စစ်ခွဲတွေကဖိမ့်ပိန့်တုံအောင်ကြောက်ပြီးတော့ကိုမြတ်ဖို့စူးစမ်းခြင်းချိန်ချောက်ခြင်းဖြစ်တယ်
ဒါကိုကျွန်တော်ပြောချင်တယ်အဲ့တော့မြမပြီးမနော်ကျွန်တော်တို့ငငယ်ရငါတို့မြမပြီးဝဲမိဘတိုင်းကဘူအောင်ဆန်းလို့သူရဲကောင်းမျိုးမွေးကြတယ်ဘူအောင်ဆန်းလက်ကရကနေစလိုက်တာအခုသခင်ကျော်မင်းယူတို့သခင်ဇေယတော်တို့မြောင်များစွာမြမပြီးမထပ်မံပေါ်ပေါက်လာတယ်အဲ့တော့ကျွန်တော်အဓိကပေးချင်တဲ့ message ကကိုကျော်မင်းယူကိုဂျမီကိုဇေယတော်သူတို့ဒီစစ်တုံမှန်းဖြစ်တယ်အဲ့တော့ဒီစစ်တုံမှန်းဖြစ်တဲ့အတွက်လုံးဝထိခွင့်မရှိဘူးဆိုတာကိုကဘာကပြောဘူးလို့ရတယ်အဲ့ဒါနံပါတ်1ချက်နံပါတ်2ချက် ICRC လို့ခေါ်တဲ့ International Committee of the Red Cross ဆိုတာဂျနီဗာဘေးစ်ကတည်းကမြန်မာပြည်မှာရုံးခွဲတွေရှိတယ်အဲ့တော့ဒီ message ဒီမြန်မာပြည်မှာရှိသော ICRC ရုံးနဲ့ဂျနီဗာ၌ရှိသော ICRC ရုံးကိုဓာတ်ရိုက်ရည်ညွှန်းသလို HRW တို့နော် Amnesty International လို့ခေါ်လို့ခေါ်တဲ့အပိပိဆိုင်ရာလူငင်းချမ်းသာခွင့်အဖွဲ့တို့ UN တို့အားလုံးကိုရင်ညွှန်းတယ်ကိုဂျင်မီတို့ကိုဇီယာတို့တို့ဒီစစ်တုံးမှဖြစ်တဲ့အတွက်မင်းအောင်လိုင်တို့ဒီလုံးဝထိခွင့်မရှိပါကောင်းကောင်းမွန်မွန်ပြုစုကြွယ်မွေစောင့်ရှောက်မှဖြစ်တဲ့ကွန့်မြတ်ဖို့အသာထားအဲ့တော့ဒီကိစ္စကိုကျွန်တော်တို့တွေပြောကြရမယ်ကျွန်တော်တို့ရဲ့ခေါင်းဆောင်သူရဲကောင်းတွေတယောက်မှဒါကကိုဂျင်မီရို့နော်ကိုဇီယာတော်ရောနမိတ်ကြီးလို့ဆိုပြီးတော့မဟုတ်ဘူးနမိတ်အယမ်းမကြီးသေးတဲ့ဘယ်သူရဲကောင်းမဆိုကျွန်တော်တို့ဘက်ကအယောက်ချင်းစီတိုင်းကတန်ဖိုးရှိတယ်အဲ့တော့ကျွန်တော်တို့ဘက်ကတယောက်ကိုမှကျွန်တော်တို့ကအထီးမခံဘူးဆိုတာဒါကိုကျွန်တော်တို့ပြဖို့လိုတယ်ဒါဒီသက်အရေးကြီးတဲ့သတင်းစကားပါအဲ့တော့ခုနကအပိပိဆိုင်ရာချက်ချင်းဤကောမဒီလို့ခေါ်တဲ့ ICRC ဒီကိစ္စကိုဝင်ရောက်ပြီးတော့ပါဝင်သင့်တယ်လုတ်ပါ AI ဝင်လုတ်ပါ HRW တို့အကုန်လုံးဒါတာဝန်ရှိတယ်နိုင်ငံတကာအစိုးရတွေအနေနဲ့လည်းဒါဒီပြည်တွင်းစစ်ပြည်တွင်းစစ်ကြောင့်ဖန်ခံရတဲ့ကျွန်တော်တို့ဓမ္မဘတ်တော်သားရန်သူလက်ထက်ကိုရောက်နေတဲ့ကျွန်တော်တို့ဘက်ကတုတ်ပန်းဖြစ်သွားတာအဲ့တော့သူ့ကိုထိခွင့်မရှိဘူးဆိုတာကိုကျွန်တော်တို့ပြောကြရလိမ့်မယ်เนาะပုံမှန်လေးလေးပြောရင်ဗျာဒီကောင်တွေကနည်းနည်းလူမိုက်စကားပြောတော့ကျွန်တော်တို့ကလေနည်းနည်းမမိုက်ကကန်းစကားပြောရင်ပြောလို့တက်တယ်မင်းတို့ကောင်တွေထီရထီကြည့်လေကွာเนาะမင်းအောင်လိုင်းတို့စိုးဝင်းတို့ငါတို့လက်ထဲမှာလေမင်းတို့ဘက်ကကောင်တွေရှိရပဲကျွန်တော်တို့ပြောမယ်ဆိုပြောလို့ရတယ်လေကျွန်တော်တို့ကပြောလို့ရတယ်ငါတို့လက်ထက်မှာလည်းမင်းစစ်ပုံမှန်နေရှိနေတာပဲမင်းတို့ပါကိုက်ငါတို့လည်းနားကိုက်မှာပေါ့ဒါတွေပြောလို့ရတာပဲဟုတ်တယ်ဟုတ်အဲ့တော့ကျွန်တော်တို့ကစစ်ကိုစစ်နဲ့တူအောင်တိုက်ဖို့လိုတယ်ရန်သူကကိုယ့်ကိုသွေးတွိုးစမ်းပြီဆိုရင်ကိုယ့်ဘက်ကခေါင်းဆောင်တွေကလည်း smart ဖြစ်ပြရမယ်နော်ပြေးရမယ်ပေါ့ဗျာနော်ပြေးရမယ်ဆိုတာကျွန်တော်တို့ခေါင်းဆောင်မှုအပိုင်းမှာကျွန်တော်တို့ကတုံးပြီးတော့ဟိုတုံးပြီးတော့အရာကိုကျွန်တော်တို့ဘယ်လိုပြောရမလဲဗျာဟိုတရားဓမ္မနဲ့ပြောနေတဲ့ခေါင်းဆောင်မှုမျိုးကျွန်တော်မလိုချင်ဘူးလှင်ရမယ်ထက်ရမယ်ဉာဏ်ပညာရှိရမယ်လုပ်ရဲကံရဲရမယ်ဆုံးဖြတ်ချက်ချရဲရမယ်နော် risk ယူရဲရမယ်ဆိုတော့စွန့်စားရဲရမယ်ပေါ့ဗျာဒါမျိုးတွေကိုလုပ်ရဲတဲ့ခေါင်းဆောင်မှုမျိုးကိုလိုချင်တယ်အဲ့တော့ကျွန်တော်တို့ဆက်ပြောရမယ်ဆိုရင်ဒီကိုဇေယတော်တို့ကိုဂျင်မီတို့အသက်ကနကခေါင်းဆောင်မှုလက်ထက်မှာရှိတယ်။ဒါအပြင်စစ်တုံ့ပန်းဖြစ်တယ်ဆိုတဲ့ဟာနောက်ကျွန်တော်တို့ဒီပြည်တွင်းစစ်ကြီးဖြစ်နေတာစစ်ဖြစ်နေတာဖြစ်တယ်ဆိုတဲ့ဟာကိုကဘာကိုလက်ခံလာအောင်ကဘာကထက်ကတလဲလဲပြောလာပြီးတော့ကိုဂျင်မီတို့ကိုဇေယတော်တို့ဒီစစ်တုံ့ပန်းနေဖြစ်တယ်ဆိုတာကိုထုတ်ဖို့ပြောလာပြီးတော့ဝိုင်းလှုပ်ဆောင်လာတဲ့အထိလှုပ်ဆောင်ပေးနိုင်ဖို့လိုတယ်ကျွန်တော်ဒါကိုပြောပြချင်တယ်တင်ပြချင်တယ်အဲ့တော့ကျွန်တော်တို့ခေါင်းဆောင်မှုဘိုင်းမှာနော်အသက်ကြီးတာငယ်တာထားဗျာနော်ကြီးကြီးငယ်ငယ်လုံရက်ကရဲဖို့အဓိကပဲ risk ယူရရမယ်ဆုံးဖြတ်ချက်ချရရမယ်စွန့်စားရရမယ်ဒါမျိုးကိုလိုချင်တယ်အဲ့တော့မင်းအွန်လိုင်းတို့ဘက်ကဟိုကောင်ဇော်မင်းလုံးကနေတစ်ဆင့်တစ်ဆက်ငါပြီးတော့ဘယ်သူတွေဘာပြောပြောငါတို့တော့တောက်ကြီးမဆိုင်ဘူးနော်ငါတို့ကတော့ကွန့်မြက်မှာပဲဆိုတဲ့လူမိုက်စကားမျိုးပြောလာခဲ့ရင်ကျွန်တော်တို့မမြင်ကျင်ဆုံးမကြားကျင်ဆုံးကတော့
No, my mean jizzo, my judging, so not all. Toro, my dang, I don't mice, I'm a low voodoo. No, Nyalon de Pago, who are Lolosin. Nam Yalon de Paga, Babsima, ball. Tam Yuri, General Majabias. No, I don't know the judge. So, general life come here, I'm a thing, not general, who be a genie. ขนาดนี้ป่ะเนาะจนกูก็เลยไม่เหมียวเปียไม่เหมียวတော့จนอ่ะจ้ะจูซาพี่ชาพุยนี่ป่ะเนี่ยวาลีเหมียวล่ะเปียเหมียวล่ะเปียจนกูจะฉะละเหมียวล่ะเปียเหมียวล่ะไม่เหมียวล่ะจนกูจะฉะละเปียวไปป่ะ บอกเลยจนเราเลดีมาจนเราก็เนาะขนาดน่ะอัตแทกขันอะไรเนาะสิคุยเรื่องอัตแทกเนี่ยขนาดน่ะอ่ะดอกอ๋อเมียบาร์เลยโอเคเจสุดเดียวมาเลยเปล่าอัตแทกขันอะไรข้าจ้าดอกจนเรามาก็นิลันลีชาจะมีโลบาร์เลยอ่ะดอกแต่สัตว์เทพเปล่าจ้าจนเราเดินเปล่าจมเลยเนาะโอ้จนเราเองเฟซบุ๊กเนาะวันมีดอกเชฟเปล่าเนาะรักกันมาเดี๋ยวฉันลงขอได้ทักกันอะไรดีวันมีดอกยีเปล่า ก็มันลีดีวันยี่ปีบ่ทีหลังนี้อาเปียจะน้องบิดูเรื่องกูยี่จีเรื่องอะไรสักการีกูจะน้องเส้นจำมาเปียเปจมาเนาะอะไรกูเลยพิอพิอาเลยอะไรเปล่าดากูจะน้องร้องสองบังก์เนาะร้องสองบังก์เย้กูบิดูเล่าเย้ตั้งเลยนักเชี่ยงก็บาปเชี่ยงเลยบ่ทำยูรีจะน้องรู้จักเลยอะไรเปล่ากูเบลล์ตัวพักกูกูว่าพักกันแล้วนักตัวพักเดียวกูเลยพัลลุเชียกูลง ว่าบ่เบียเอาแค่นี้เบียพี่กูมาดามิโอเตียดมาสักการีมาจ้าเบียสิเนี่ยจันนรุ่งสุดใจเตียดมาลงเชลุเชยลุลลลลเอซีลงจ้าบ่เนาะเออดูกะจันนีวาโกฟาวยิงกัวโกมาลงเยสิอาชีดละแต่ชื่อเมย์ที่เขาเนี่ยไม่กัวบุไม่เบียเมย์เสียเบียเสียเสียเสียเนาะ อเมริกันอุบารุเอเดรารุทาลีบันอุติดจ้าวเลยพวกเขาเนี่ยเบียวเบียวตัวนู้นลุกดาวอุบะน้าแต่กี่มือใส่กูเสียเพี้ยนเลยอู้อะไรอุบะสรุปจันนาโคจิมิโรโกซิอาโดโรอุบาเวยันดูแลเด็กกูยาวนี่เลยจันนารุเอตายเอกาวนี่เสด็จมาหนีบอบะตัวเราเอลงจงเอชินตันเอน้าเจ้ามาเอกงลงดากูโกบะกะกางซามูไบ ปีตุเรไปงาลุลุยามิฮารีลุสิจันนะเนาะอะไรกูจะนับย้อนจันนะสรุปกูน่าลุบอวิสัยเจ้าเชนิกอบดิลูฮามิโอตัวเราสุดจันนิฟากุมันเชงกูยังกูมีจันนิอพวยรีบอตัวเราเรียกวายลุดเดนอบอเนาะสรุปนับดิเช่จะนับย้อนจันนะสรุปจันนรุลละทำอะไรต้องบันนี่สิละเนาะจันนรุบาลลุลุยามิเส้นซาบิ้งก้าวซองดีจันนรุบก้าวซองดีอามาท้าทารีสุระ แล้วก็มุดดาวินยูเซจิโลดาวินคันเซจิโลโลกเยกายเอพเชสเซจิโลเนาะอะไรจำนวนท่าทางแบบเช่นเดียวสรุปเดียวคนตัวเราก็กูจะนรวยลูดูกาวซองนี่ปะเนาะธรรมดาที่อุ้มยีนุเนาะอเมริกาอังสันสุจิโรยันดูเอลละเทม่าแต่สากามอบสรุปเดียวเมื่อสุดลุ่ยเอง เมื่อสุดโรดมาราจิโรอาลงเนี่ยยันดูแลเทมาใจยังนี่ต้องบันนี่เว้ยสุดโรบิเกเรียไปงับยาจันนารุตมาราอยู่หิมุฮามูโซบอบยาเนาะดูดีวาร์เลยจันนารุดูยูตายูรุมาถึงลูกจะแข็งเลยลูกจันนารุเทนะแต่จันนารุเอเทนตัดตับปะตอนนั้นเงี้ยเดี๋ยวเราไม่ยูเซมเนาะ ไม่เอาเสียงสัวก้าลูเรียก็ไม่เอาเสียงเอาเปล่าหรอกเนาะเออไอ้ที่เรื่องจ้ารอเมื่อสุก้าเมื่อดวงแสงสุจิก้าใส่มะกามุงสุกิเปล่าเลยลูกไม่ใช่ก้าแต่ก็เปล่าละไม่เปล่าละจันนรุมันดีบุไอ้ที่เรื่องก็เตะลาเรปกูรีเวทีเลยนะไอ้ไม่ใช่ลีย่าใส่มะกามุงสุเรฮากุเล่มุโซเอมิดาสุรีตีสิจเนสุเรฮา
ကျွန်တော်တို့တွေ့လိုက်တယ်ဒီနေရာမှာကျွန်တော်ထပ်ပြီးစိတ်ဝင်စားတာကအခုကိုဇေယျတော်တို့ကိုဂျင်မီတို့တေရန်ကိုအတီးပြုတယ်ဆိုတဲ့ကိစ္စဒီတဲ့င်းရောအမေစုကြားပါသလားပေါ့နော်အမေတော်အောင်ဆန်းစုကြည်ကြားပါသလားပေါ့ကြားခဲ့လို့ရှိရင်ဘာမှချက်မြန်ပြုတယ်လဲပေါ့ဒါကိုလည်းကျွန်တော်စိတ်ဝင်စားမိဟိုဘက်88နောက်ပိုင်းမှာအမေစုကိုအဲ့လိုပဲနေကြေချုပ်ချလိုက်ဟိုဟာလှုပ်လိုက်ဒီဟာလှုပ်တဲ့အချိန်မှာအမေစုကကုလသမဂ္ဂကိုစာရေးတာတို့เนาะ Amnesty International ကိုစာရေးတာတို့သတင်းစကားပါတာတို့ဒါတွေလှုပ်ပြီးဒေါ်လာရေးကိုเนาะရှေ့ကနေပြီးတော့ဥစားမှုပေးခဲ့တဲ့တာတကားတွေရှိတဲ့အခါမှာအခုကိုဂျီမီတို့ကိုဇီယာတော်တို့သတင်းကြားတဲ့အခါမှာဘာပြောသလဲဆိုတာကျွန်တော်လည်းသိကြင်မိတယ်ဆိုတော့ကျွန်တော်ဆက်သွားလို့ရှိရင်ကျွန်တော်တို့မြန်မာပြည်မယ်တခင်အောင်ဆန်းကနေအခုတခင်ဇေယျတော်တို့တခင်ကျော်မင်းယူတို့ထိသူရဲ့ကောင်မောင်အာဇာနီပေါင်းမြောက်များစွာရှိတယ်ဒီကောင်တွေကထင်တာကကျွန်တော်တို့ဓမ္မဘတ်တော်သားတွေဘက်မှာအဲ့ဒီနှစ်ယောက်ကိုချင်းချောက်ပြလိုက်လို့ရှိရင်ဒီဘက်ကကြောက်ရွံ့ပြီးနောက်တွန့်သွားမလားလို့ထင်တာအဲ့လိုမျိုးလုပ်လေသူတို့ကကိုယ်သေးတွင်ကိုတူးလေဆိုတာသူတို့မသိဘူးမိုက်တွင်တတ်ကြတယ်ဒါလေးကိုလည်းကျွန်တော်ပြောပြတယ်အဲ့တော့ဗျာကျွန်တော်တစ်ဆက်တည်းပြောမယ်နော်တစ်ဆက်တည်းပြောမယ်ဆိုတော့ခုနကကျွန်တော်ပြောတယ်ကိုဇေယျတော်တို့ကိုဂျင်မီတို့အပါဝင်ကိုဘက်ကနော်ရန်သူလက်ထဲရောက်နေတဲ့စစ်သုံးပန်းနေရောနော်ရွာတွေမီးရှို့ခံနေရတာကောတိုက်ပွဲမှာလက်နဲ့မပြည့်စုံတော့အားလုံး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 ပါတာဝန်အကြီးဆုံးနဲ့တာဝန်အရှိဆုံးကဘယ်သူလဲဆိုတော့အန်ယူဂျီဆိုရဖြစ်တယ်ဘာကြောင့်အန်ယူဂျီလို့ကျွန်တော်တို့ပြောရလဲအန်ယူဂျီဒီအစိုးရဖြစ်နေလို့ဒါရှင်းရှင်းလေးပဲအဲ့တော့NUG ဒီမြန်မာပြည်မှာမရှိမဖြစ် NUG ဖြစ်တယ်ဒါကိုကျွန်တော်တို့လက်ခံတယ်အဲ့တော့ essential NUG ပေါ့ဗျာเนาะဒါကိုလက်ခံတယ်အားလုံးကလည်းဒါကိုအသိမှတ်ပြုပြီးသားပဲเนาะအသိမှတ်ပြုပြီးသားပဲတော်တော်ကျွန်တော်တို့မြင်ချင်တာက NUG ကကြည့်သုံးသောမူနဲ့ NUG ထဲမှာရှိတဲ့လူတွေရဲ့ကောင်းမွန်သောခေါင်းဆောင်မှုကောင်းဆောင်နိုင်စွမ်းဒါကိုမြင်ချင်ချင်ဖြစ်တယ်ဆိုတာကိုပဲတင်ပြချင်တယ်ဟုတ်ပြီကျွန်တော်တို့တွေကเนาะဒီဒေါ်လာရေးကြီးမှာဘာကြောင့်ဒီလိုပဲပြောသလဲဆိုတော့ကျွန်တော်တို့ဒီမြန်မာပြည်ကြီးအများဆုံးဒေါ်လာရေးအောင်မြင်ဖို့လို့အတွက်ဆုံးရှုံးမှုတွေအ ਨੇ ဆုံးဖြစ်ဖို့လို့အတွက်ကျွန်တော်တို့ဒေါ်လာရေးကြီးမှာကျွန်တော်တို့တွေဝိုင်းပြီးတော့ထောက်ပြတယ်ဝေဖန်တယ်ဆွေးနွေးတယ်ချီးမွမ်းတယ်ဒါတွေလုပ်တယ်အဲ့တော့ဒေါ်လာရေးကြီးမှဗျာလူသုံးစားတွေ့ရတယ်ပထမတစ်ချက်ကတော့เนาะလူကိုမင်းနဲ့အုပ်စုပေါ့เนาะဆိုတော့ဘဒူဘာလုံးလုံးเนาะအဲ့ဒီနာမည်ကြားတာနဲ့အကုန်လုံးမျက်စိကိုမိတ်နားကိုပိတ်ပြီးတော့ထောက်ခံတဲ့တအုပ်စုเนาะနောက်တအုပ်စုကတော့เนาะပုဂ္ဂလိကခံစားချက်တွေကိုဖယ်ရှားပြီးတော့အကောင်ဆုံးနော်တိုင်းပြည်ကောင်းကျိုးအတွက်ဝိုင်းပြီးတော့ထောက်ပြဝေဖန်ထိန်းချောင်းချီးမွမ်းလုပ်တာတအုပ်စုနောက်တအုပ်စုကတော့အဲ့ဒီနှစ်ဖက်လုံးထိုင်ပြီးတော့ပွဲကြီးပြည်သက်လုပ်နေတဲ့တအုပ်စုပေါ့ဗျာနော်ကိုယ်လည်းအဲ့လိုမျိုးကတိတ်မပါဘူးပေါ့ဗျာနော်ဆိုတော့အဓိကကဗျာကျွန်တော်တို့ပြောချင်တာကဒီဒေါ်လာရေးကြီးအောင်မြင်ဖို့လို့အတွက်ဆိုလို့ရှိရင်ခုနလိုမျိုး objectively ပေါ့ဗျာနော်ဥတီကြမမှန်နဲ့တကယ်ထောက်ပြကြဘူးလို့ရတယ်။အဲ့ဒါတွေမရှိလို့ရှင်တမ်းမီကြီးကပို့ပြီးတော့နင့်နာသွားလိမ့်မယ်။အဲ့တော့ကျွန်တော်ခုနက NGO ကိုကျွန်တော်တို့ပြောပြကြတယ်ဆိုလို့ရှင်ကျွန်တော်တို့ဒါဖောင်းထုတယ်လို့မခေါ်ဘူး။ထောက်ပြတယ်ချီးမွမ်းတယ်ဝေဖန်တယ်ထိန်းကြောင်းတယ်။ဘာကြောင့်လဲပြည်သူကအမိဖဖြစ်တယ်။ဆိုတော့အဲ့တော့ NGO မှာအခုလောလောဆယ်လဲကောင်းတယ်။ဒီကပို့ကောင်းတင်တယ်။ဒီကပို့ပြီးကောင်းမွန်တဲ့လုံဆောင်မှုတွေနဲ့မူတွေနဲ့လူတွေရှိတယ်မူမှန်နဲ့လူမှန်နဲ့ဖြစ်ဖို့လိုတယ်မူမှန်လူမှန်နေရာမှန်ဖြစ်ဖို့လိုတယ်ဒါကတော့လိုသေးတယ်အဲ့ဒါပို့လင်းလင်းပြောပြတာလိုသေးတယ်ဆိုတော့ဗျာကျွန်တော်တို့ဆက်သွားမယ်ဆက်သွားမယ်ဆိုတော့เนา
ကျွန်တော်တို့ကဒါကအရေးတော်ပုံကြီးဖြစ်နေတာပြည်တွင်းစစ်ကြီးဖြစ်နေတယ်တော်လိုင်းအစိုးရတော်လိုင်းအစိုးရဆိုကြတဲ့ကတိုက်ပွဲတွေကိုအခြေခံပြီးတော့ဖြစ်နေရမှာဆိုရအဲ့တော့ကျွန်တော်တို့အနေနဲ့ဒီနေရာမှာကျွန်တော်ရှင်းရှင်းလင်းလင်းပဲတင်ပြတယ်အန်ယူဂျီရဲ့သမရဝန်ကြီးချုပ်ဝန်ကြီးတော်လိုင်းနေမြေမှာရှိတာကိုပြည်သူတွေကလူလာတယ်ကျွန်တော်တို့လည်းလူလာတယ်ဘာကြောင့်လဲဆိုတော့မြေပြင်မ
နေနဲ့မလိုလားဘူးဒါပုဝေလင်းလင်းပြောပြတာတော်လိုက်ရဲ့ကောင်းကျိုးအတွက်ကိုကျွန်တော်တင်ပြတကယ်လို့ညာအဲ့လိုမျိုးသွားဖို့စန္ဒရှိတယ်ဆိုလို့ရှိရင်ကျွန်တော်ထင်တာကတော့အဲ့လိုပုံကိုယ်တွေကမိမိအသိစိတ်တဲ့နဲ့မိမိနော်အကြံပေးပုံကိုယ်ဖြစ်ဖြစ်အတိုင်းပင်ခံပုံကိုယ်ဖြစ်ဖြစ်ပြောင်းပြီးတော့ကျန်တဲ့မြေပြင်မှာရှိတဲ့လူငယ်လက်သက်တွေကိုဆုံးဖြတ်ချက်ချတဲ့နေရာတာဝန်ယူတာဝန်ခံတဲ့နေရာမှာလွှဲပြောင်းပေးတဲ့နယ်လို့ကျွန်တော်ကတော့ထင်တယ်အဲ့တော့ကျွန်တော်ဓာတ်တွေကိုကျွန်တော်သတ်တည်ပြမယ်ရှင်းရှင်းအကြီးကစစ်တိုက်တာနော်အလဇနာ the great ဒူဘာရုစစ်မြေပြင်မှာသူတို့ကိုယ်တိုင်ရှိတယ်စစ်သူကြီးမဟာဗန္ဓုလာတို့ခက်ကရွှေထီးဆောင်ပြီးတော့ရှေ့တန်းစစ်နေတာမှာရှိတယ်အဲ့တော့ကျွန်တော်တို့ကခစ်ကာလာတွေပြောင်းလဲသွားပြီဖြစ်တဲ့အတွက်ရွှေထီးစောင်းပြီးတော့ရန်သူရဲ့ပြစ်မှတ်တော့ဖြစ်တဲ့ဟာမျိုးတော့လက်မခံပါဘူးဒီဘက်ခစ်မှာကျွန်တော်တို့လိုချင်တာက smart leadership ပါအဲ့တော့ကျွန်တော်တို့ကတော်လိုင်းနေမြေမှာရှိရင်ကျင်တတ်တယ်တော်လိုင်းမြေပြင်မှာမြေပြင်ပေါ်မှာလက်တွေဥစားမှုပေးနိုင်ရင်ကျင်တတ်တယ်ဒါဒီပထမဆုံးချက်အဲ့တော့ကျွန်တော်တို့မဝေးတဲ့သမိုင်းကိုပြန်ကြည့်မယ်ဆိုရင်တခင်အောင်စန်းတို့ဂျပန်ကိုသွားတယ်စစ်ပညာသင်တယ်အမှန်တော့တခင်အောင်ဆန်းတို့စက်သွားတော့ဝေဝေပဲနော်ကျွန်တော်တို့ဖတ်ခဲ့ဘူးတဲ့စာအုပ်တွေအရဆိုတခင်အောင်ဆန်းကထိုင်ဝမ်ဘက်ဖော်မိုဆာဘက်ကိုသွားတာနော်မော်စီတုံးတို့ကွန်မြူနတီတွေနဲ့အဆက်အသွယ်လုပ်ဖို့ကြိုးစားတာလို့ကြားတယ်အဲ့ကြားတဲ့အမှာဂျပန်ကင်ပေတိုင်းနေစစ်ထောက်လိုက်ရင်းနဲ့ချိတ်မိပြီးတော့ဂျပန်ဘက်ကိုရောက်သွားတာနော်အဲ့ဒါကဒါကျွန်တော်ဖတ်ဘူးအဲ့တော့သွားတယ်စစ်ပညာသင်တယ်စစ်ပညာသင်တဲ့အခါကျတော့တက်သွားတဲ့အခါကျတော့မြန်မာပြည်တော်ကိုပြန်ပြီးတော့စစ်တပ်နဲ့ပြန်ဝင်လာတယ်သူ့ဘာသူဟိုဗနေယာဖြစ်ဖြစ်ဗနန်ထောင်ဖြစ်ဖြစ်ပေါ့ထားပါတော့เนาะ BIA ဆိုပြီးတော့ပြန်ဝင်လာတယ်အဲ့တော့ကျွန်တော်ပေးချင်တဲ့အဓိက message ကဘာလဲဆိုတော့မြေပြင်ထဲကိုပြန်ဝင်လာတယ်သူထွက်သွားတဲ့အကြောင်းအရာကလည်းစစ်ပညာသွားတက်တာကြုံလို့ဗျာเนาะကျွန်တော်တို့လူမန်နေရာမန်နေရဖို့တိတ်ရေးကြီးတယ်ဆိုရလေကျွန်တော်ဒီရဲဘော်၃ချိတ်နဲ့တူပြောပြချင်တာအဲ့တော့ရဲဘော်၃ချိတ်မှာအစကဟိုကောင်နေဝင်းဗျရှုမောင်ဆိုရက်ကောင်ဒီကောင်ပါဖို့မရှိဘူးဗျသိလားပါဖို့မရှိဘူးပို့တော့ကျွန်တော်ဖတ်ဘူးတဲ့စာအုပ်ထဲမှာဘယ်လိုတွေ့ရလဲဆိုတော့ဟိုဗိုလ်မှူးချုပ်အောင်ကြီးရဲ့အကိုဆိုတာရှိတယ်လို့ပြောတယ်အဲ့ဒီပုံကူကတကယ်တော့ရဲဘော်၃ချိတ်ထဲမှာလိုက်သွားမှာမလိုက်သွားဖြစ်တဲ့အခါကျတော့ရှုမောင်ထဲလိုက်တာနေဝင်းဆိုပြီးဖြစ်လာပြီးတော့เนาะလူမနေရမှန်မဟုတ်ပဲနဲ့เนาะမရသင့်တဲ့နေရာမရောက်သင့်တဲ့နေရာကိုရောက်သွားတဲ့အခါမှာမြန်မာပြည်မှာအာဏာရှင်ဖြစ်လာတယ်ဆိုတဲ့ဟာเนาะဒါချိန်ထိုးပြီးပြောခြင်းလေအဲ့တော့ကျွန်တော်တို့ NUG မှာ NUG ဒီမရှိမဖြစ်လိုအပ်တယ်အဆန်ရှင်ဖြစ်တယ်ကျွန်တော်တို့ကအဖွဲ့အစည်းကိုပြောတာမဟုတ်ဘူးအဲ့မှာကျင့်သုံးတဲ့မူနဲ့အဲ့မှာရှိတဲ့လူတွေရဲ့မှန်ကန်ကောင်းမွန်သောဥစ္စာမှုတွေတိတက်ပို့ပြီးတော့ကောင်းဖို့လိုတယ်ဆိုတာကိုတော့ကျွန်တော်တို့ပုံပွင့်လင်းလင်းတင်ပြကြလောဆောင်မှုတွေပြတ်သွားဖို့လိုတယ်ရဲရင်မှုလိုတယ်ဥမာဆိုပြီးခဲ့တဲ့ရက်ကနိုင်ငံခြားရေးဝန်ကြီးဒေါ်စင်မာအောင်နဲ့ဆွီဒင်နိုင်ငံခြားရေးဝန်ကြီးနဲ့တွေ့တယ်ဆိုတာတွေ့ရတယ်ကျွန်တော်တို့ဝမ်းသာတယ်အရင်ကနိုင်ငံတကာမှာ NUG ဆိုတာကဘာမှမရှိခဲ့ဘူးအခုနိုင်ငံခြားရေးဝန်ကြီးအဆင့်နေနဲ့တွေ့လာတယ်ဆိုတဲ့အဆင့်တည်းတိတ်ကိုကောင်းတယ်ဒါတွေကိုချီးကျူးတယ်တော့တော့တစ်ဆက်ထဲမှာပဲဒီလက်ကောင်းတဲ့နေဘာကြောင့်လဲဆိုတော့ထုတ်တဲ့ကြေညာချက်တွေကြီးလိုက်တိုင်းကြီးလိုက်တိုင်းမှာတရားဝင်အစိုးရဆိုတဲ့အသုံးနှုံးကိုမသုံးနှုံးသေးတဲ့တွေ့ရတယ် legitimate government ပေါ့နော်ဒါကိုသုံးလာသိမ့်ပြီလို့ထင်တယ်ဒါကိုဖြစ်ဖို့ကလည်းခေါင်းဆောင်မှုအပိုင်းကဝိုင်းတွန်းမှုနောက်တစ်ခုကဘာတွေ့လဲဆိုတော့ထုတ်ပြန်တဲ့ကြေညာချက်တွေမှာမြန်မာပြည်ကြီးဒီမိုကရေစီအသွင်ကူးပြောင်းရေးအတွက်စ조사နေတဲ့ NUG အပါအဝင်အကုန်လုံးနဲ့ယက်တီပါတယ်အဲ့ဒီမှာယက်တီပါတယ်ဆိုတဲ့နေရာမှာဒီမိုကရေစီအသွင်ပြောင်းရေးရဲ့ရှေ့မှာဘာပါလဲဆိုတော့ငြိမ်းချမ်းစွာဆိုတာပါနေတယ်
Aduh, ada aji ko jenar ruang malu je mu. Aduh, jenar guna kan nengenjai wujio alung do pokuri. Alu alunga, teruga balau be nengenjai zua sura biu biu. Jenar ruga tak boleh wujia mesura ku terugu takhare, senge bulure, biu ke bulure. Nau sounde ne teruga segelung, piang le la biro ari, peacefully sura segelungu, piu dua bulure, legitimate sura segelungu, tung la bulure sura ku, jenar tempja jenar, no, sura dahari ku. Alamak, lupa tahu ni siapa. Nengen jaya wenjia le, jono jemaru di, tolan doa soya, tak boleh wen doa soya. Nama bidi biru sejip sini le suraku, piabu tahu wen siapa lo. Tamera go wenjia jo go, adun wen go, adun wenjia, adun wen leo, wenjia, adu wenjia, betanam su, alamak tahu wen siapa. Ada di, pingat aja bainga, jono ro gago e wenjia uye mo. Nengen dekago gunji jalan aje, lana ne. Gue je kunci bebas tu biro. Ado dia di, no permasalah dah, cenderu test the water apa dia, no? Amma no, ni san kiam jual aje lu, ni ne? Bobo dah di, kau jual aje sekarang kongga naga ni biro. Tapi tu ni ada lola anglo suraga. Kau korang ngale jomji mu abg ni, zatai zatai biro ni bu lulu lulu. Ni abg malay ladui, usah biro ni bu lure. Yugrai sebab je deh cima. Ukraine, kebab dah beri dia, lantan yang wujud ni, kunci bo sana masih kebab. Tado le, no Zelensky ye, kamu do Gaza mule, lantuan ye bi masih do Gaza mulo jah. Now tengah nengah dekaga tuku lantuan, wujud lantan pelah hari sura, memezi je mabu. Taja mulo ye bi masih do asoya, balau ye jida le sura. Jangan lu dah jang biawa lah, bah. Nyebi mana sih me, nyebi ngani usah me, soye. Lautan nyebi mana sih me, soye. Anak dahinga jangan lu down ne, kabaji ga jangan lu down ne. Lene ne ngujere ga, lautan nyaji pila nai dolebe. No, wenjini hari juta biro. Nyebi mama masih lo be ne. Tadi ya nengen ni gumya jauh doa me, soye. Ko soya apa ya, ko cawen si duri wa. Kau dolan ye jiro, atin dekha ama pshedalu, dahya ibisa ama pshebare. Dah gua jono lili nene tempja jenar. Jono tempja jendi, Ukraine aje, kabah ama pshekere aje rene, lepui nation biro, bah populika kanzamu, bah ama mbabene, time bi aje gua jono tida, tempja jin pshede suragule, thalam pioja jenar. Adoga, jono roga time bi aje dua, no? Alam memilih mana tu? Usang ni lembu gurih, no? Turun itu dek, lima niam muma, lebih naik mulu. Aduh, guna gaya, kauji miro kauzi ada rodi, sedo memcet. Padahal ni mabih ya biru sepi ni lu. Yang tu gak kau lu ya buare. Dago, tadai caca bom pionai ni guna gak lana de ya buku. Jangan lu jauza naik me, alalu lana de ya buka le. Memilih mana tu? Kamu do usang mudi. Penang biru, lantai tapoi wenjia biru, kopi duriwa kebah masih le, kau sang di ko lantai tadi piama bali, jama. Ada jono biasa naga American di tak cemah, EU di tak cemah, terus sangji ni barai. Bahama membiarkan sanksi ni barang. Soro, hari kau ye yadi je muarari, lawan jadi bawa mudi biru. Jenaruh ye ajuiri, sajuiri. Ado dahsyat biar jenaruh dalam awmila gere suraga, pidu ye usang bukti. Jene cima, jene cima ro, energi ye kamu do, selen do, biar dado usang mubi biar biru usang mugu, pebo lobi. Dah gula jono tebiar jen. Ado biar, no? Takkan angsanu nyebiengu biangun labari, nyebi ma yebari ni tuju, tak boleh wengi bari, no? Takkan angsan jepam ma dua biru aci saiman ni bahu. Sebenarnya jadane nyebiengu biangun larap cete dua. Takkan angsanu keka jepam ti dua daya dole, jono ruye jenai nungeruha, jono daya na jigo manumari cima.
Sip di nyari tin mido letoi tak bawa ni jaba bi. Soro, jenaru ye kau sang ni ye. Usamu uba mari ha. Jenaru mierji man tak bawa ni ye. Ye bori itu sejak kong a. No, yo bai sen kong a ni amyaji pisi de. Dajang dago jenaru ani ne. Alain ta tempia jemari. Aso ya apa di? Tolain ni mana si demari? Serangku tua biru. ช่วยที่จีสาวมีดอตั้งแต่กันมีใจเสียมาลดอเลยเนี่ยมามีเงินจีโตเลยมีมารอสิ่งกูสิ่งเดนเองถ้าดีนั่งเงินก็อยากก็มีเพียงอยากก็เล็ดด้วยจ่าเลยด้วยเต็มจ่าจีพี่เดสุรากูจันโอทัลลามีดอดีบิวเบียจีเนอะไรจันโอเบียเลยน้อสวยอยากเพื่อสุราเวนจีเวนเลยน้อเวนจีสุราเวนจีเลี้ยวดูเวนจีรูปแบบเนาะน้ากันจันโอตั้งเมื่อไรรู้เวนจีจบดูบ่ Aduh, jenama ni apa ya? Jenaruga, amian puat hari, no? Amian puat hari, suaya perlu siri lune, no? Puat zila hari, suaya ni zaya, puat zila hari suaya. Jenai cima, baru dia cie bobiro, baru dia ro bau ente biro, baru dia ro kangsang dene suraku. Ye ye wong, dati sisi, luai biang biro, pokok biang tawe, piye le dati le, si bo lure. Dah gula jenar tempia aja. No, dah gula jono. Tiap-tiap jene, pasal ni soro energy di mesin macam energy. Aduh, dah jiga energy di belumyo bebada umah kuza macam itu. Apa sih dia? Aduh, bama dah ina kuza biu. No, kerjanya kerja kuza biu dilumyo ribot ya. Pau miro jono ru, tak buat pun jam. Aduh, energy kan agus solusi. Baga pari pule, PDF di pule, dari rojiar. Yobjabjab jasa si maro dekego ada siya kaulah awmi na gudui yare. Tovo PDF tu ye lusamu, energy ye aga PDF tu ye lusamu, baga bari ye lusamu ha. Jenaroh bidure madilah aw nebalun lah, tu yare. Tadi jo jare di bahjam ni di lusuan ajemnya dene, di enazu jigo, balo dongcha male, bari lu dhatale surago. Pidu ke gula biar milo, adi beze jene. Padahal ni soro generori, zakai mama gue ma, cema kaya ni ma. Tapi buat ni weni jara, amnyazu di. Tiada saya gagu itu perlu korre LDF di. Tapi dah lana gaya perlu, cete. Anu ji agak bagai hari, PDF di, tapi macam apa ibu? Jebori garo, tapi gue pun jema amanwe. Bodo, abogani biro, komen bob. Amin bimu meja diri kama, terama, tak cendol eh, ladap je biar ni, di dalam ni ni ada tu posisi dia lu, cunan ini, tungtung biar, dah jam lu dah ini betul biru, koma cunan roj hebori, zakai ma, kaya ni ma, cema ma, gue ma, abdi le tak boleh wenijar eh, dah jam lu dia ini betul biru, di lusuan amir amir ni, di dalam ini tak dari, hebor tak dari, luar ni ama piang le biru, nontawan cahaya biru. Sekurang berapa ni? Sombia jadi ku ladu cahaya ni, suraku. Jangan ini tempat jadi. Nada cakap balai suro. Agus zagai nu maguero, cino kini ru. Nyebi masih ni. Ladu itu apa yang ni ni? Di dasar yang kagoh itu apa ko? LDF itu ku ladu. Dahye kunjaba, tapu lu bijaba. No, punagaru lu apa? No, kini malu apa? Cino malu apa? Maguero malu apa? Kunjib bijaba. Dah biar, no, kerja ni ni mah, di tahun dah ni BBL lu apa? Dah regulai jenaruh ladui, kunci beja apa? Dah rega iye jiba le. Tengah lom ni apa? Apa ni mesuhi no? PDF je, baca hari ku. Kuna kat di dasar yang kagoh itu perih ni, ladui biru, tak boleh gulu ya. Laksam pernah ini ni, lak beri ni. Dah le gangsa muncir deh lu jenaruh biar jene. Di ni amat jenaruh ah, usip boleh ipsen ni lo. No, dole ini ni lo. Di sib ye se ya kisah ni lo. Tawen jizong me, lude abjozong me. Ado di ni ama. No, jenom ni ni ada abjoy. Uye mau dia ada ku abjoy ni, mesti abu tu be. Jenom aro kan yu be. Bajar ni suro. Tengah ni kejar lo. Asuhi ada pun lama. Ladui, jiji jiji, lo biasa aga. Kagui unji tanap cede. Ado kagui unji tanagu. Tengah ni kejar lo. No, bermeraru unji jauh tu. Wenji alam bangsung ah, why biru, tawen kaya biru, no? Baju baru beri tahu kain, so biru tawen lirik, kue biru,
Look there, Bungsam unit. No, American Tamaralu, Bobia. American Tamaraga, Tamarale, hold there. No, see, Ejo Gaguzi, hold it. Do you are my G. Line, Okonoma, the Amaji, she de Bobia, no? Alum, you see, the Bungsam you. So come me, Adoma Tara. I saw you at the point of one, Darwin Canyon City. No more solution, no. Alunga, General, my letter city, the Cajaro. Uye mo gao me dua cha. No? Pajano daya tu diao dene le nanya kisa ma hobu. Latwe male miyebe male. Along su bang lo de kisa lube. Chano tene? Ato latwe bidu go adi baby do dilo miyo. Gao za mu bela jaga. Po gao ne lo chano nene ro. Yongji ye. Soro te chob ya ken uba ma. No tai buere pshede che ma. Tita sa ya ka kwe hita buere ya. Tai buere pshede che ma. Ari ma anu ji auga baka faru baru. Wai ma kuhuzo re dare miyo re jara. Say Magamu. The Gelum, yeah, ay, jarred the day. A man so in not to know. Taylor, I ought to know me, eh? The get a get of Benny and my bab, yep, yep. A so ya, Tawim City. You are in Mijo Kayada Kaysa. Not to know. You're jarred for my bidure, doka yaw, the Kaysa. Alo, alo, the so yaddy, Tawin up city. Tago legend of Timjajan. Aro, Generori. The guy, Magui, Chink, Yeni. Dilom, your type, where it's in a jarred, Kajaro. Sebe shangni, no, ni ye su kwa. Dai na bada bido, nangya raga gunyi de yabu. No, bidwe biba, wain bido gunyi bebo, atutu bie no, bidwe nga ni bido. No, di gunaga, sebe shangni, kunai dala guba, atutu bie no, bada wai gong zongni. Di da wengo yu bebo lu. No, long so, tak dong jemare, po gini so le shao ta jemare. Bada bong zonga, bada wai gong zongni ni ne. Tidudajin sana tak tare. Aku ni go beze jene. So nengen ka asoya re shia le yang yuze jene. Ado chanaro bidwen pi bama shire. Nyama bidu ludu ga. Chanaro miyebye ma tai buwe wini re. To le yi yebo re gu. Lenne we bulu. Tassin pe bulu utwa. Chanaro ngwe je gu. Tong neng ma pshede sura gu le. Dabare chano tempja jene. Ado chanaro moya di yao na yi. Alome dide daime le yi miyantong no miyabu. No laman sato yi ya kade. No, I'm not the body. Yeah, cut the ass raw. The get again, Jaro. General di moya di. No, toze ji. Go back up, yeah, me do. Long name, so ye. Oh, lushy. Sick way, me on line oga. Toroga, nizen, pio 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 need him today. Tai dang and show need him today. Nizen, moing up web on dea jolly. 20 day. Tago, generoga. Aton consigne. Nibia mumbashida guna LDFT. General Bamalu cause I not did that thing. Gagueta query. No. Aradigo, why me do? Go be me, so ye? Am yaji tagupia. Not a coup. Not a judge, eh? Yelly must the guy Muguet shank in the yaye genie, money. Dab the type well one day, ten the lenaka, tap with bonsole, a gunny loan it is well, eh? Money. Todo. De da didima, shini, do. Generoe, myoka, myoka, jari. Todogu let generoa, yabla do me yaba. A dog. Durorigo, Kunji Bolo, a dwale, Chonoroga, Naya Naya Sabi Josa Jabu Lubare Hobago, a Naji Yau de Chima, Dibago Nene Yabu Lubare, Damada, Lee Yan do yet, Ned Hema Yan do go, do yet Yakomuebo, Zinya Shop Bido Yan do go, change up Bido, Levinia name up today Yan do go, Daposui Yan do de Nizoma Shiame, Sureha. So, General, did it jolly the rainy? No, Molemia ma, on lindwe, to go, shimp like it. That Molemia machine, you'll be a jolly, I look like that. Not a good general, the life in Madel Lake, and may general, Diaga the Rena be there. May I lay a mine? No, a quick hand is with a whole labia. Daddy, the Pirima, General, you'll be a jolly machine, and a little meababu. I don't deem you'll be a jolly city, to a Sawini, Shinda ye, Jemma ye, the yejibare, Lenet Luamu, the yejibare, Turori, a tema, shini, jabje, Janaroga, Dola yejigo, a sonda type where Wimbolo dwell, a sendim sissibare, Dadamlo, Durogo, Janaroga, Loma, Loma, Metalum Yababu, Ado Durorego, Janaro, Sabido, Gujabu, Tessin people, some shop people, Lore, Suragule, Tessate, no Timjajan, eh? No, I don't go legend of the set of Tim Jajan. Hold up, yeah. No, the who are Bobia, no? The male, a mate.
No, arai le jono ru. Chet wari lu jare. Edo bia. No, jono nara tim bia jino ga ba le soro. Jono ru di yero bung jima. Jono ru. Tege gu o golo. Susu jizi ni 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 jone. Let dwe bido. Tai gwe wun jaya ao. No. Tege ro jono ru ga nai ni de. No, di nanga da ga bai ma. No, jono ru. Nanga da ga bai ma. Nanga da ga ye. Adi ma bimu yabu sura ga le. Nye bie ma yashi de. Aung bueri ne. Daya e chuja ba re. No, dajamru jono ru. Nye bie ma nai aung lopia nai le. No, guna ga enuji ga gaun zang jimia. Asoya lujimia. Homa nanga da ga ma mnyana ban la li ba be. Aung nao zong bia. Tana ye tama ye ma. Me aung lai no. Shom bi yim shom. India lu dai bia asa. No, duro. Asiwe ma me aung lai no gu. Luya ma dwe mu. No, dadi dadi ba. Taka American nanga nyai wunji ta naga. No, tamaraye. Ajian bebo gu ne ture. No, aribo gu ale babio le suro. Asia ga jararo anu ji suya ne. Potin pupu ilin lin sasambu subiro. Tong dare. Aro, duro ab yora ro. Shero government. Eri shero government sura le jararo lama kambu. Tiawin kanta wiga. Jararo di legitimate government chede sura gu. Koko rainga biyo ama pibare. Koko rainga ma biyo bene dumyaga laima kobabu. Ado, jono jamaro di legitimate government pshidi sura. Biyo ba, tarini ma mjama lule ye ba, ingle lule ye ba, kabagu le dilo biyo bibulu, tamme ma dosho ba, kaya ba, tamso ba. No, dari loko nure. No, lana kai jai gwe dwa. Jono jamaro di biruza ji pshini re. Dhajamlo jono jamaro di. Jono jamaro di, latwe, lana kunyi ngweje kunyi de lore, dare o kunyi beja ba subiro. No, wenji rai, tamara rai, no, wenji chok rai nga, achse ya rai, amye rai, ni rai, pyo ja ba lo jono ni ne, tebya jine, pidure e ni ne garo, jono ro ri, sabiro, tai kwe wenja ame, jono ro di, nai ni re, jono ro di, ne zi ambwe ya ni re. Aro di ashe ngo di de do bi do. Do ye yao. Sa dwa ja me. Dilo dwa re niya me. Pi du re ini ne. Ya da la ko bolo lewe danai. No ku lo ya in ku ba. Thapo lo ya in thapo ba. Kale lo si ashi in kale lo ba. Yandu ye twa go ni ma do mu so ye. Dage go lo ma ma do ma ne. Nyama biya go ma da bu so lo ma ma do ga ne. No, mind tell ma dong mu so ma dong ma ne. No, secret, no, u premium go ma dong mu ma dong mu so lo ma ma dong ba ne. Di lo nyo to le ibo ma tisa shi be je di. A ye ra bong ji ao mi bolo dwe lo sao ni je pshate. No, jona ro CDM ne go sabo lo wa me. Nan CDM ne go jona ro ga pe to wa me. Now te che CDM ta maari e dwa gu tu ye gaun ki wa me. Let shi jona ro mye bhe ma lana gai jai kwe wa ni re. LDFD, PDFD, tanya lah nak kaji apa ni ku, tak kau ambil apa? Jangan orang time di jika, no, di yang tu sekuat ni ku, pukca biran ni, tengah ku asyik orang ni dua dah ambil macam ni. Aika jalan macam ni, nak dalam ni suaya diri mah, tengah ku tuh itu long do, suaya ansi do, sebiji caya do, lawi kaya si do, lumai muzik diri ni, poesi biro, lumai bangsung, bahasa bangsung, kosa biro, federal democracy biran tu jiwu. Jenaruh di tangjam, adik ayu yaku, jenaruga mule yerema, yezan lezan ku jenaruh pialih jah. Ado jenaruh bidu ayak cinci dengga, dahgu sabido bawang jam, doye bawang jam. Cinci o kuar ni le luar siloshe, kopaku balang suka kuam, eci ansang siloshe leng luam. Dahreko lupa dile guna ga kangmon do gangsang mune, latwe usah mubia madali. Kau gurai le, mungkin mau masih bi bidu le kau longso biru, tak boleh kau biru, tak boleh angguai ku, anglang ku, ya bulu aduk ku, usah mubiu ama, sedih. Dah gurai jono tembia jen, aduk jono rori, nize jono robaga, tak jangan nai ni. No, yang tu si kau ni ka, tak jangan song, tak jangan dia, kau ni wadai deh biru, kau biar wadai biar ni jahari, aku tu kau lu walu ba, dia panggil ni abi, no nize moinga boleh bang, dia ajar tuan ni. Di ni ni apa tu? Biang ni, di kau ni, bayang lompi biru, lomba apa biru, biang, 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 biang macam ni jari. Ini cuma jangan ruah yang tu ye leda.
ကျွန်တော်ကရောင်ချေမုံချေမုံပြီးလို့ရှိရင်နိုင်ငံတကာရှိရဟာကောပြည်တွင်းအရန်စီတော့စုပေါင်းပြီးတော့ရန်သူမင်းအောင်လိုင်ကိုပြေးပေါက်မပေးဘဲနဲ့တယောက်တစ်ချက်စီဝိုင်းပြီးတော့ဒီလိုပါရိုက်ပြီးတော့သရွေးနဲ့ဝိုင်းချွေးနေတာမှဒီကောင်သေးအဲ့တော့ကျွန်တော်တို့လက်ထက်မှာဒီကောင်တွေကိုတရားစီရင်မယ်ကျွန်တော်တို့အောင်ပွဲကလက်တကန်းကိုရောက်နေပြီးအဆုံးထိသွားကြမယ်ကျွန်တော်တို့တွေညီညီညွတ်ညွတ်နဲ့သွားကြမယ်လက်တွဲပြီးတော့တိုက်ပွဲဝင်ကြမယ်အရေးတော်ပုံအောင်နေပြီ